ကျွန်တော်တို့ရဲ့ရွေရွေကြကတော့တိုင်းနေပြည်နယ်သီးသီးမှာရှိတဲ့လူမျိုးစုတွေအားလုံးမွေးရပါအခွင့်အရေးတွေရရှိဖို့အတွက်ဒီတိုက်ပွဲဝင်တဲ့တရတရဖြစ်တယ်ဗျ။ဂျီဇတ်တပ်ဟာဘယ်အဖွဲ့အစည်းလောက်အောင်မှာမပါဝင်ပဲတိချရက်တီနေပြီမြန်မာပြည်သူလူထုကိုကာကွယ်စောင့်ရှောက်ဖို့မြန်မာတပ်ပြည်လုံးစစ်ကြုံပေါ်ကလွတ်မြောက်ပြီးလူသားတအူးချင်းစီအလိုက်မွေးရပါအခွင့်အရေးတွေအပြည့်အဝခံစားရရှိ
မှမဟုတ်ပါဘူးဗျာနော်ကိုယ်တိုင်တိဆောက်နေတဲ့ဟိုဟာတက်တက်ဖြစ်တယ်ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတော့တိုင်းနေပြည်နယ်သီးသီးမှာရှိတဲ့လူမျိုးစုတွေအားလုံးမွေးရပါခွင့်ရတွေရရှိဖို့အတွက်ဒီတိုက်ပွဲဝင်တဲ့တက်တက်ဖြစ်တယ်ဗျာအရင်ကဒေသအခြေပြုအဖွဲ့အစည်းအဖြစ်ရည်တည်ခဲ့ပေမဲ့လက်ရှိမှာတော့ generation z လို့ခေါ်တဲ့မျိုးဆက်သစ်လူငယ်တွေကိုကူစားပြုတဲ့အဖွဲ့အစည်းအဖြစ်ပြောင်းလဲဖွဲ့စည်းထားတာလို့လည်း GZ တပ်တော်ကပြောပါတယ်အရင်တော့ကျွန်တော်တို့ကဒီမျိုးနယ်ကိုကူစားပြုပြီးတိုက်တဲ့တပ်ဖွဲ့တစ်ခုဖြစ်တယ်ဗျအခုကတော့အဲ့လိုမျိုးမဟုတ်တော့ဘူးဗျဒီ generation z မျိုးဆက်တစ်ခုလုံးကိုကူစားပြုပြီးတော့တိုက်ပွဲဝင်တဲ့တပ်ဖွဲ့တစ်ခုဖြစ်တယ်ဗျဟုတ်ရခိုင်ပြည်တိုင်ပွဲတွေမှာပါဝင်တိုက်ခိုက်ခဲ့တဲ့ဂျီဇက်တပ်တော်ရဲ့တော်လန်ကြီးရဲဘော်တွေ BN ရဲ့ကင်းပြီးအောင်မြင်စွာပါဝင်တိုက်ခိုက်နိုင်ခဲ့ကြောင်းအတွေ့အကြုံယူခွင့်ပေးတဲ့ရခိုင်တပ်တော်အေကိုကျေးဇူးတင်ကြောင်းဂျီဇက်တပ်တော်ကပြောပါရယ်အခြားသောမဟာမိတ်အဖွဲ့အစည်းတွေနဲ့လည်းချိတ်ဆက်ကစည်ရေးအတွေ့အကြုံယူတာတိုက်ပွဲဝင်နေတာတွေရှိတယ်လို့လည်းဆိုပါရယ်ရခိုင်တပ်တော်နဲ့ဘူးပေါင်းပါဝင်တိုက်ခိုက်ခဲ့တာကျွန်တော်တို့အတွက်ဒီတန်ကြီးမပြတ်နိုင်လောက်တဲ့အတွေ့အကြုံကောင်းတွေအများကြီးရပါလိမ့်မယ်ကျွန်တော်တို့အခြားနေရာတွေအခြားမှာမိတင်နေလဲကျွန်တော်တို့ဒီအဲဆေးရွတ်ကြုံယူတာတိုက်ပွဲတူတူဆင်းတဲ့နေရာတွေရှိပါတယ်ဗျ။အခြားတွေ့ကြုံယူတဲ့နေရာတွေတော့ကျွန်တော်တို့ထုတ်ပြလို့မရသေးဘူးလို့ကျွန်တော်ရေးမကြခင်တော့ကျွန်တော်တို့သတင်းထုတ်ပြန်မှာဖြစ်တယ်။ဒီအခုမှမိတ်နဲ့တွေ့ကြုံယူတာတော့ဒီကျွန်တော်တို့အနေနဲ့ကျေးဇူးများကြီးတင်တယ်ပေါ့။ကျွန်တော်တို့ရဲ့ image ပန်းနိုင်နေပြီဖို့အတွက်ဆေးရွတ်ကြုံရဖို့ဆိုလို့ချင်းအဲဘယ်နေရာမှာပဲဖြစ်ဖြစ်ဘယ်မှာမိတ်ဖွဲ့နေပဲဖြစ်ဖြစ်ကျွန်တော်တို့အဲပူပေါင်းပြီးတော့ဒီတိုက်ခိုက်သွားမှာဖြစ်တယ်ဗျဂျီဇက်တပ်တော်အနေနဲ့ဆက်အနာရှင်ကိုအမြင့်ဖြတ်တိုက်ထုတ်နိုင်ရေးစီကံကောင်းမွန်ပြီးအမိန့်နာခံမှုရှိတဲ့တပ်တော်တစ်ခုဖြစ်လာဖို့စ조사ကဖွဲ့စည်းတိစောက်နေပြီးတခြားသောတော်လိုင်းရင်တပ်တွေအနေနဲ့လည်းစစ်တပ်ကိုစစ်တပ်နဲ့တူအောင်တိစောက်ကြဖို့လိုမယ်လို့ဂျီဇက်တပ်တော်တရင်နဲ့ပြန်ကြားရေးတာဝန်ခံကအကြံပြုပါတယ်တော်လိုင်းရင်ရစုတွေကိုတော့ကျွန်တော်အနေနဲ့ကြံပြုခြင်းနဲ့ဆေးအနာရှင်ကိုဖြုတ်ချပြီးတော့ပြည်သူ့အမှန်တကယ်ကာကွယ်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့စစ်တပ်ကိုစစ်တပ်နဲ့တူအောင်တိစောက်ဖို့လိုတယ်။စီကံကောင်းမှုပြီးအမိန့်နာခံမှုရှိတဲ့တပ်တွေဖြစ်ဖို့လိုတယ်ဗျ။အဲ့လိုမှမတိစောက်နိုင်လို့ကျွန်တော်တို့ရဲ့ဒီမှာချက်ပန်းနိုင်နေရဘယ်တော့မှဖြစ်လာမှာမဟုတ်ဘူးဗျ။မကွေးတိုင်းရောဒေသအခြေပြုယောဂကွေရေးတပ် YDF နဲ့ချင်းပြည်အခြေပြု Maralaf Different Force MDF တပ်တွေကလည်းရခိုင်တပ်တော် A နဲ့အတူရခိုင်ပြည်တိုက်ပွဲတွေမှာစစ်ရေးအတွေ့အကြုံယူပါဝင်တိုက်ခိုက်ခဲ့တယ်လို့အဲ့ဒီတပ်ဖွဲ့တွေကထုတ်ပြန်ထားပါတယ်။